တတမမြောက်နောက်ဆုံးသောပညာတော်ဖဖရာသခင်ကိုရောရဲ့တစ္ဆာတရားအတွက်ကျေးဇူးတင်ပါတယ်။နှုတ်ကပတ်တော်ကိုခံယူဖို့အတွက်ဒီနေ့မှအတူတကွဆူယုံစီတဲ့အတွက်လည်းကျေးဇူးတင်ပါတယ်။တတတာမှာကိုရောရဲ့နှုတ်ကပတ်တော်ကိုရောင်ပြန်ဟပ်စေတဲ့နေရာမှာကျွန်တော်တို့ရဲ့အများစွာသောချွေမှုများအတွက်ဝင်ကြတော်မှာပါတယ်။ကိုရောရဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်တို့ကိုတန်ရှင်းစင်ကြယ်မုံမြတ်ခြင်းရှိစေတော်မူပါ။ထို့အရာကိုကျွန်တော်တို့မျှော်လင့်ကြပါ၏။ Shalom အသင်းတော်သည်မနက်ဖြန်မှ23ချိန်မြောက်နိလာခံကိုကျင်းပတော်မှာဖြစ်ပါတယ်။ကိုရောရဲ့မှန်ကန်တဲ့လမ်းမှာရှောက်နိုင်ဖို့အတွက်ကျွန်တော်တို့ရဲ့နှလုံးသားထဲမှာတကူတော်အားဖြင့်လှူရှားတော်မူပါ။မှန်ကန်တဲ့လမ်းရှောက်နိုင်ဖို့အတွက်ကျွန်တော်ဘဝကိုလည်းအသက်တာကိုမှန်ကန်စေတဲ့အကောင်းကြီးမြတ်လာများစီးစင်ရနေရဖြစ်စေတော်မူပါ။ကြည်မြတ်တော်မူသောသခင်ယေရှုနာမ၌ဆုတောင်းဆက္ကနံပါ၏။အာမင်။ကောင်းပါပြီ။ပြီးခဲ့တဲ့သင်ခန်းစာကဖျားသခင်ကသူ့ရဲ့သားသမီးအတွက်အထူးပြင်ဆင်ပေးထားတဲ့ဝတ်လုံအကြောင်းကိုသုံးသပ်ခဲ့ကြတာဖြစ်ပါတယ်။အထူးသဖြင့်ဝတ်လုံနဲ့ဆိုင်တဲ့တိကျတဲ့ပညာကိုလေ့လာခဲ့ကြပါတယ်။ Three Stages လို့ခေါ်တဲ့ဝတ်လုံအကြောင်းကိုသင်ယူခဲ့ကြတာပါ။623ဆိုတဲ့အရေးအတွက်ကတော့ဘုရားသခင်ရဲ့ပြညတ်ကိုဖော်ပြနေတာဖြစ်ပါတယ်။ဘုရားသခင်ကဒီဝိလုံကိုအမြဲတမ်းဝတ်ဆေချင်ပါတယ်။ဒါကတော့ကျွန်တော်တို့ရဲ့စိတ်နှလုံးသားထဲမှာလောဘတွေ၊မျက်လုံးတွေရဲ့လောဘတွေကနေတားဆီးနိုင်မှုအတွက်ဖြစ်ပါတယ်။နောက်ဆုံးသောကာလမှာကျွန်တော်တို့ဝတ်ရမယ့်ဝိလုံဆိုတာဘယ်လိုမျိုးဆိုတာကိုသုံးသပ်ခဲ့ကြတာဖြစ်တယ်။အဲ့ဒီထဲမှာဝိလုံကတော့သခင်ယေရှုပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့အသက်တာအိမ်တော်အသင်းတော်လုပ်ငန်းခွင်နဲ့တိုင်းပြည်ရဲ့တကဘာလုံးကိုစင်ကြယ်စေဖို့အတွက်တစ်ခုတည်းသောနည်းလမ်းကတော့သခင်ယေရှုကိုယုံကြည်ဝတ်ဆောင်ခြင်းပဲဖြစ်ပါတယ်။ဒီလိုစင်ကြယ်ခြင်းလှူရှာမှုကတော့ကျွန်တော်တို့စီကနေအစပြုနိုင်မှာဖြစ်ပါစေ။အာမင်။ဒီကနေ့မှာတော့အင်္ဂလိပ်ချက်တွင်ဟောပြောခြင်းကိုလေ့လာသွားကြမှာဖြစ်တယ်။ဒီပညာကိုချိုးဖောက်တဲ့သူတွေရဲ့ကံကြမ္မာနဲ့အကျိုးဆက်တွေကိုကြည်သွားပါမယ်။ပြီးရင်ဒီနေ့သင်ခန်းစာဖြစ်တဲ့တတမပညာရဲ့အဆုံးသက်အနေနဲ့ရွေးနုတ်ခြင်းတမိုင်းနဲ့ဆိုင်တဲ့အတိတ်ဘက်ကိုကြည်တွားကြမှာဖြစ်ပါတယ်။ဆိုတော့သုံးချက်မြောက်အိမ်တော်ရေးဖောက်ပြန်မှုရဲ့ယူဆချက်နဲ့ဆိုင်တဲ့အေးဝင်ကလေးချက်ထွင်မှုကိုကြည်ကြရအောင်။အိမ်တော်ရေးဖောက်ပြန်ခြင်းနဲ့ပတ်သက်ပြီးတော့သခင်ရှုကဘလို့အကျယ်ချက်ကားထားတယ်ဆိုရင်ရုပ်ပိုင်းဆိုင်ရာဖောက်ပြန်ခြင်းနဲ့မကပါဘူး။စိတ်ထဲကနေကြံစည်ခြင်းကလည်းဖောက်ပြန်ခြင်းတစ်မျိုးလို့ပြောထားပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ဒီပညာရဲ့နယ်ပယ်ကိုကျွန်တော်တို့ရဲ့စိတ်နှလုံးထဲအထိချက်ထွင်လိုက်တာဖြစ်ပါတယ်။ရှမသက်အခန်းကြီး9အငယ်29ကနေ28ထဲမှာသခင်ယေရှုကသူ့မယားကိုမပစ်မားရဟုသောရှေးပညာစကားကိုသင်တို့ကြားရပြီ။မောရှေရဲ့ပညာ10ပါးတည်းကဟာကိုပြောနေတာဖြစ်တယ်။ငါပညာတည်းကကိလေသာစိတ်နဲ့သူ့မယားကိုကြည်တော်သူသည်စိတ်နှလုံးထဲ၌ထိုမိမ့်မနဲ့ပစ်မားပြီလို့ဖော်ပြထားပါတယ်။ရုပ်ပိုင်းဆိုင်ရာမကျွတ်လို့မိမဲ့စိတ်ထဲကနေကိလေသာတက်မဆိတ်နဲ့ကြိလိုက်မယ်ဆိုရင်စိတ်ထဲကနေဒါကဖောက်ပြန်မိတာဖြစ်နေတယ်။သခင်ယေရှုထောက်ပြနေတာကတော့ကျွန်တော်တို့ရဲ့စိတ်နှလုံးထဲကဖြစ်နေတဲ့အရာကိုပြောနေတာဖြစ်ပါတယ်။မဖောက်ပြန်တဲ့သူတွေဖြစ်ဖို့အတွက်ကျွန်တော်တို့ရဲ့စိတ်နှလုံးတွေကိုသခင်ယေရှုစီကိုလှည့်စေချင်တာပဲဖြစ်ပါတယ်။ Reverend Abraham Park ကတော့တတ္တမပညာနဲ့ပတ်သက်ပြီးတော့ဒါကတော့ဒုတိယအကြိမ်ကြွလာခြင်းအတွက်ပြင်ဆင်မှုပဲလို့ဖော်ပြထားတယ်။ဒုတိယအကြိမ်ကြွလာခြင်းအတွက်ကျွန်တော်တို့ရဲ့အသက်တာဘယ်လိုပြင်ဆင်ကြမလဲ။ဒီအတွက်ပညာတတ္တမပညာကအင်မတန်မကူမအရေးကြီးတာဖြစ်ပါတယ်။ဆရာကြီးပြောတာကသခင်ယေရှုရဲ့ဒုတိယအကြိမ်ကြွလာခြင်းဟာပုံမနီးလာတာနဲ့အမျှစုံစမ်းသွေးဆောင်ခြင်းလိမ်ပိုင်းဆိုင်ရာအချင်းပြတ်ခြင်းတွေကကင်းဝေးအောင်နေထိုင်မှုလိုအပ်ပါတယ်။ဖောက်ပြန်ခြင်းကိုရှောင်ရှားနိုင်ဖို့ကျမ်းစာကအကောင်းဆုံးအချက်ညာပေးထားပါတယ်။ဘာအတိတ်ပဲဖြစ်မလဲအဲ့ဒီနေရာကနေထွက်ပြေးဖို့ပဲဖြစ်ပါတယ်အဲ့ဒါကိုအနိုင်ယူဖို့ကျွန်တော်တို့မှာလုံလောက်တဲ့အင်အားမရှိကြပါဘူးယောသက်ကိုသတိရပါသူကပေါ်တီဖာရဲ့မိမသွေးဆောင်ခြင်းကိုခံခဲ့ရတယ်ဒါပေမဲ့ဒါကိုသူကထွက်ပြေးပြီးတော့မှရှောင်ရှားနိုင်ခဲ့တယ်ကပောက်ချန်ခန်းကြီး39ထဲမှာတွေ့ရပါတယ်ဆိုတော့ကျမ်းစာတွေကဒီလိုအခြေအနေမျိုးကြုံလာတယ်ဆိုရင်နဲ့ရင်ဆိုင်ပြီးတော့အနိုင်တိုက်နေတာထက်ထွက်တာပြေးဖို့လမ်းညွန်ပေးထားတာဖြစ်ပါတယ်မိတ်ဆွေလူသားအခြေအနေနဲ့အိမ်တော်ရေးဖောက်ပြန်ဖို့အတွက်သွေးဆောင်ခြင်းကိုအနိုင်ယူဖို့တကယ်ပဲခက်ခဲပါတယ်မိတ်ဆွေဒါကိုဝန်ခံရပါမယ်။ကျမ်းပိုင်နှစ်ပတ်ကိုကြည်ကြရအောင်။ Corinthians ပထမဆုံးအခန်းကြီး6ငယ်18ထဲမှာမတရားသောမိထုံကိုကျင့်ဆောင်ကြလော။လူပြုတ်တတ်သောအခြားဒုစရိုက်ရှိသည်များတို့သည်ကိုပြင်း၌ရှိ၏။မတရားသောမိထုံကိုပြုတ်သောသူမူကားမိမိကိုယ်ကိုပင်ပြစ်မာ၏လို့ဒီနေ့ဖော်ပြထားတာဖြစ်တယ်။တိမောသေဩဝါဒစာဒုတိယဆောင်ခန်းကြီး2ငယ်22ထဲမှာလဲလူပြိုဤတက်မှတ်ခြင်းကိလေသာစိတ်ကိုကျင့်ဆောင်လောဖျောက်မှတ်ခြင်းသ
သစ္စာရှိခြင်းချစ်ချင်းစင်ကြယ်သောစိတ်ရှိ၍သခင်ဖျားကိုပထနာပြုသောသူတို့နှင့်တင့်တင့်နေခြင်းတို့ကိုမိအောင်လိုက်ကြလောလို့ယနေ့နှုတ်ကပတ်တော်ကဖော်ပြထားပါတယ်။ရှလုံအသင်းတော်မှာလည်းဒီအပိုင်းကျမ်းစာအတိုင်းပဲဖြစ်ဖို့ကျွန်တော်တို့ဆုတောင်းပါတယ်။ဒုတိယအချက်ကိုကြည့်ကြရအောင်။သခင်ယေရှုရဲ့ဒုတိယခြင်းကြွလာခြင်းကပူနီလာနေပြီဖြစ်တယ်။ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်အားလုံးကိုဖျားခြင်းရှေ့မှောက်မှာအမဲဆက်တွေကင်းစင်ပြီးတော့စင်ကြယ်နေဖို့အတွက်လှုပ်ဆောင်ရမှာဖြစ်တယ်။ကျွန်တော်တို့ဟာကိုယ်စိတ်ဝိညာဉ်ဆူပြီးတော့သုံးပါပေါင်းဆက်ထားခြင်းအဖြစ်ဖြစ်တည်နေတာဖြစ်ပြီးတော့ဖျားခြင်းတကယ်စစ်မှန်တဲ့ဘာသာရေးပုဂ္ဂိုလ်တွေကဝိညာဉ်ဖြစ်တည်မှုကိုတကယ်အလေးထားတာတွေ့ရတယ်။လောကီသားတွေကတော့ကိုယ်ခန္ဓာနဲ့စိတ်ကိုပဲအာယုံဆိုင်နေကြတယ်ဝိညာဉ်ပိုင်းကိုတော့ခရုမဆိုင်ကြဘူးလူသားတွေရဲ့ဖြစ်တည်မှုထဲမှာဝိညာဉ်ပိုင်းကတကယ်ကိုအရေးကြီးတဲ့အပိုင်းဖြစ်ပါတယ်ကျမ်းစာကတော့ခန္ဓာကိုကောင်းစားဖို့အတွက်ဝိညာဉ်ကအရင်ကြွယ်ဝနေရမယ်လို့ဖော်ပြထားပါတယ်ကျွန်တို့ရဲ့စိတ်ထဲကဝိညာဉ်ကအရင်ကောင်းစားဖို့လိုပါတယ်ယောဟန်ရှင်ယောဟန်ဩဝါဒစာခန်းကြီးတတိယဆောင်ခန်းကြီး3ထဲမှာငွေတက်ကနေနှစ်ထဲမှာအချင်းချစ်သူတင်းစိတ်နှုံးသည်ကောင်းစားတဲ့သူတင်းသည်အရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိကြောင်းငါဆုတောင်း၏လို့ဖော်ပြထားတယ်။ကျွန်တို့ရဲ့ခန္ဓာကောင်းစားဖို့အတွက်ဝိညာဉ်ကကြွယ်ဝခြင်းရှိရမယ်။ခန္ဓာကိုယ်အတွက်ကျွန်တို့ရဲ့ဝိညာဉ်ကဘုရားသခင်နဲ့မှန်ကန်နေရမှာဖြစ်တယ်။ကျွန်တို့ရဲ့ရုပ်ပိုင်းဆိုင်ရာအားလုံးကဘုရားနဲ့မှန်ကန်နေဖို့အတွက်ဖြစ်ပါတယ်။ဒါကတော့ကျွန်တို့ကရကယ်ယူဆိုင်မှာချက်ပဲဖြစ်ပါတယ်။ဘုရားသခင်ရှေ့မှောက်မှာကျွန်တို့ရဲ့ကိုယ်စိတ်ဝိညာဉ်သုံးပါးစလုံးအဖြစ်ကင်းစင်နေဖို့အတွက်ကျမ်းစာကအလေးသာပြီးပြောထားတာပဲဖြစ်ပါတယ်။အေဖက်ခန်းကြီး9အငယ်28ထဲမှာဆိုရင်ဗာပြောထားလဲအညစ်အကြေးတင်ခြင်းနဲ့အရေးပြားတွင်ခြင်းနဲ့အရေးပြားတွင်ခြင်းမှစသည်တို့နဲ့လွတ်လပ်သဖြင့်အတရေတင့်တယ်လည်းရှိသောအသင်းတော်ကိုခရစ်တော်သည်မိမိအားဆက်သအပ်သောငါနှုတ်ကပတ်တော်ရေ၌ဆေးကြောခြင်းအဖြစ်စင်ကြယ်တန်ရှင်းစေမိအကြောင်းထို့အသင်းတော်အဖို့လုံငါကိုစွန့်တော်မူ၏လို့ဖော်ပြထားပါတယ်ဘုရားခင်ကကျွန်တို့ရဲ့စင်ကြယ်တန်ရှင်းခြင်းကိုပြောတာဆိုတာကိုအသင်းတော်အတွက်ပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်အသင်းတော်ဆိုတာကကျွန်တို့ပဲဖြစ်ကြတယ်။ကျွန်တို့ဆွတောင်းပါတယ်။23ကျင်မြောက်နီလာခံအဖြစ်ဘုရားခင်အံ့ဩဖွယ်ကျေးဇူးတော်တွေကိုရှလုံအသင်းတော်ကနေဘုရားခင်ကိုစားပြုနိုင်ပြီးတော့ဘုရားခင်ရှေ့မှောက်မှာအပြစ်အနာစာကင်းနိုင်ကြပါစေ။အာမင်။ပြောချင်တာကတော့ကျွန်တို့ရဲ့အသက်တာနဲ့အိမ်တော်ကအရင်ဦးဆုံးတန်ရှင်းရမယ်။တံပိုးထားရမှာဖြစ်ပါတယ်။ကျမ်းစာနောက်တစ်ပိုဒ်ကိုကြည့်ကြရအောင်။သက်တလောနိဩဝါဒစာအခန်းကြီး3ငွေ73ထိုသခင်သည်မိမိတန်ရှင်းသူအပေါင်းတို့နှင့်တကွကြွလာတော်မူသောအခါငါတို့အပဒီဟုသောဖျားသခင်ရှေ့တော်မှာပြစ်တင်ခွင့်နှင့်ကင်းလွတ်သောသင်တို့၏စိတ်နှလုံးကိုကိုရောသည်တန်ရှင်းခြင်းပါရမီ၌မြဲမြံခိုင်မြတ်ခိုင်ခန့်စိတ်သောငါကျွန်တို့ရဲ့စိတ်နှလုံးနဲ့ပဲကိုထောက်ပြနေတာဖြစ်ပါတယ်။ကိုယ်ခန္ဓာကောင်းစားဖို့ဖြစ်ပါတယ်။ပေတုဩဝါဒစာဒုတိယဆောင်ထဲမှာခန်းကြီး3ငယ်14ထဲမှာထို့သို့မျှော်လင့်ခြင်းရှိသောကြောင့်ချစ်သူတို့သင်တို့သည်အညစ်အကြေးကင်းစင်၍အဘယ်အပြစ်မှမပါဘဲရှေ့တော်သို့ငြိမ်ဝတ်စွာရောက်မိအကြောင်းကြိုးစားအားထုတ်ကြလောလို့ဒီနေ့ဖော်ပြထားတာကိုတွေ့ရပါတယ်။ညီကောင်မောင်နှမတို့ကျွန်တို့ဘာကိုကြိုးစားရှောက်ဖွေနေကြတာလဲ။ပညာ73ထဲမှာဆိုယခုရှိသမျှသောအရာတို့သည်ပြည့်ရတော်လေဖြောင့်မခြင်းတရားတည်နေရာမိုးကောင်းကင်တစ်နှင့်မြေကြီးတစ်ကိုငါတို့သည်ဂရိတော်နှင့်အညီမျော်လင့်ကြ၏လို့ဖော်ပြထားပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လည်း23ကျင်မြောက်နီလာခံအတော်တွင်မှာဖခင်ရဲ့မျက်မှောက်တော်မှာရက်နေကြဖို့အတွက်ယုံကြည်ပါတယ်။ငြိမ်ဝင်ခြင်းရှိဖို့အပြစ်ကင်းစင်ဖို့အတွက်ကျွန်တော်တို့အားထုတ်နေကြတာဖြစ်ပါတယ်။အခုကျွန်တော်တို့ကဘာအတွက်ကြိုးစားနေတာလဲ။တိမေးခွန်းကိုကိုကုတ်ကိုမေးကြည့်ကြရအောင်နောက်ထပ်အရေးကြီးတဲ့ချက်ကတော့ရုပ်ပိုင်းနဲ့စိတ်ပိုင်းနှစ်ခုစလုံးဖောက်ပြန်ခြင်းကကျွန်တို့ရဲ့ဝိညာဉ်အကျင့်ပြတ်ခြင်းနဲ့ဆက်ဆက်နေပါတယ်ကိုယ်ခန္ဓာကောင်းစားဖို့အတွက်ကျွန်တို့ရဲ့ဝိညာဉ်ကကောင်းစားရမယ်ဆိုတဲ့အခြေခံသဘောတရားကိုကျွန်တို့သိထားကြတာဖြစ်ပါတယ်ဒါပေမဲ့အင်တောင်ကြီးဖောက်ပြန်ခြင်းကကျွန်တို့ရဲ့ဝိညာဉ်ရဲ့အကျင့်ပြတ်ခြင်းနဲ့တိုက်ရိုက်ဆက်နေတယ်ဆိုတာကိုသိထားရပါတယ်ဆိုတော့ရုပ်ပိုင်းနဲ့စိတ်ပိုင်းဖောက်ပြန်ခြင်းတွေရှိနေတဲ့ွေကျွန်တို့ရဲ့ဝိညာဉ်ကလည်းကောင်းစားနိုင်မှာမဟုတ်ပါဘူးဒီဖောက်ပြန်ခြင်းအဖြစ်ကကျွန်တို့ရဲ့ကိုယ်ခန္ဓာတည်းကိုပဲထိခိုက်တာမဟုတ်ဖြစ်နေဝိညာဉ်ကိုလည်းဆုပ်ယူသွားစေတယ်ကိုရိန္သုဩဝါဒစာပထမဆောင်ခန်းကြီး6ငယ်18ထဲမှာမတရားသောမိတုံကိုကျင့်ဆောင်ကြလောလူပြုတ်တတ်သောအခြားဒုစရိုက်ရှိသမျှတို့သည်ကိုယ်ပြင်၌ရှိ၏မတရားသောမိတုံကိုပြုတ်သောသူမူကား
မိမိကိုယ်ကိုပင်ဖြစ်မှဤလို့ဖော်ပြထားပါတယ်။ဟောရှိအနာဂတ်ကြံခန်းကြီးငါအငယ်လေးထဲမှာလဲမှားရွင့်တဲ့စိတ်တော်ဝိညာဉ်အကြောင်းကိုဖော်ပြထားပါတယ်။ဒါကြောင့်တိကောခန်းကြီး6ငယ်18ကိုနောက်တစ်ခေါက်ကြည့်ကြရအောင်။မတရားသောမေထုံကိုကျင်းရှောင်ကြလော့လူပြုတ်တတ်သောအခြားဒူးစရိုက်ရှိသည်များတို့သည်ကိုယ်အပြင်၌ရှိ၏မတရားသောမေထုံကိုပြုတ်သောသူမူကားမိမိကိုယ်ကိုပင်ပြစ်မှား၏အပိုက်ငယ်16ထဲမှဘယ်သို့နည်းသင်တို့ကိုခန္ဓာသည်ဘုရားသခင်ပေးတော်မူသောဝိညာဉ်တော်ဒီဟုသောသင်တို့အထက်၌ကျင်းဝွင့်၍တန်ရှင်သောဝိညာဉ်တော်၏ဗိမာန်ဖြစ်ကြောင်းကို၎င်းမိမိတို့ကိုမိမိတို့မပိုင်ချောင်းကို၎င်းမတိကြသလောလို့ယနေ့ဒီချမ်းမိုက်ကိုကြည့်တဲ့အခိုင်အတိုင်းကျွန်တို့ဟာတရှင်သောဝိညာဉ်တော်ရဲ့ဗိမာန်တော်ဖြစ်တယ်ဆိုတာကိုသိထားရအောင်ဒါပေမဲ့ဘာဖြစ်လို့ဘုရားသခင်ကမတရားတဲ့မိတို့ကိုရှောင်ခိုင်းနေရတယ်လဲဆိုတာကိုကျွန်တို့သိထားရပါမယ်ကျွန်တို့ဟာတရှင်သောဝိညာဉ်တော်ရဲ့ဗိမာန်တော်ဖြစ်ကြလို့ပဲဖြစ်ပါတယ်ဒီတမန်တော်ကပြောနေတာကကျွန်တို့ရဲ့ကိုယ်ခန္ဓာဆိုရင်ကျွန်တို့ရဲ့ဝိညာဉ်အတွက်နေစရာအိုးတဖွယ်ဖြစ်နေပြီးတော့လိလူရှိလို့မရပါဘူး။ဘာလို့လဲဆိုရင်ဖောက်ပြန်ခြင်းကိုမကျွလွန်ပါနဲ့။မကောင်းတဲ့အချင်းကနေထွက်ပြေးပါလို့ကျမ်းစာကပြောနေပါတယ်။အကြောင်းကတော့ကျွန်တော်တို့ဟာဗိမ္မာန်တော်ဒါမှမဟုတ်ဝိညာဉ်တော်ရဲ့အိုးဖြစ်နေတဲ့အတွက်ပဲဖြစ်ပါတယ်။ဘယ်လိုဝိညာဉ်ကကျွန်တော်တို့ရဲ့အထက်မှာရှိနေတာလဲ။တန်ရှင်းသောဝိညာဉ်တော်ဖြစ်ပါတယ်နော်။ပိုက်ငယ်20ကိုဆက်ကြည့်ရအောင်။သင်တို့သည်အဖိုးနှင့်ဝယ်ယူတော်မူသောကြောင့်သင်တို့၌ဖျားသခင်ပိုင်တော်မူသောသင်တို့၏ကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်အားဖြင့်ဖျားသခင်ကုန်တော်ကိုထင်ရှားစေကြလော။ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာသရှင်သောဝိညာဉ်တော်ကျင်းဝတ်တဲ့နေရာဖြစ်ပါတယ်။ဒီတကောကန်းကြီး6ငယ်73ဝန်း29ကတော့တကယ်ပဲစိတ်ဝင်စားစရာကောင်းပါတယ်။ဒါကိုမကြည့်ခင်အပိုင်ငယ်78ကနေ20ကိုကြည့်ခဲ့ပါတယ်။ဒါကတော့ဖျားသခင်ရစေခြင်းတဲ့အရာကိုနားလည်နိုင်မှုအတွက်လှုပ်ဆောင်ပေးနေတာဖြစ်ပါတယ်။သင်တို့ဟာသရှင်သောဝိညာဉ်တော်ရဲ့ပိမံတော်ဖြစ်ကြတယ်။ရှင်လုံးဟာသရှင်သောဝိညာဉ်တော်ရဲ့ပိမံတော်ဖြစ်တယ်လို့ပြောနေတာပဲဖြစ်တယ်။ဒါကိုဖျားသခင်ပြောနေတယ်ဆိုတာကိုမကောင်းတဲ့အချင်းပြက်ချင်းမရှိစေဖို့တတိပေးနေတာဖြစ်တယ်။တကော63:18ထဲမှာဒါကပဲတကယ်ပဲရှင်းပါတယ်။အစာတောက်တို့သည်ဝမ်းအဖို့ဝမ်းသည်လည်းအစာတောက်ဖို့ဖြစ်သည်မှန်စေတော်။တို့တော်လေဖျားသခင်သည်ထိုဝိညာဉ်နှစ်ပါးကိုဖြစ်စည်းတော်မူလိမ့်မည်။အစာအိမ်ကိုဖန်ဆင်းရခြင်းရွယ်ချက်ကအစာအတွက်ဖြစ်ပါတယ်။အတိတ်အချက်ကဒီမှာကြည့်ကြရအောင်။ကိုယ်ခန္ဓာသည်တဲ့မတရားသောမိတုံးဖို့ဖြစ်သည်မဟုတ်။ဘုရားသခင်ဖို့ဖြစ်၏။ဒါကကျွန်တော်ရဲ့ကိုယ်ခန္ဓာကိုဖန်ဆင်းခြင်းရွယ်ချက်ကိုစဉ်းစားစေခြင်းဖြစ်ပါတယ်။ကျွန်တော်ရဲ့ကိုယ်ခန္ဓာကတော့စိတ်ကျင်နေဖို့တသက်မဟုတ်ဘဲနဲ့မတရားသောမိတုံးအတွက်မဟုတ်ပါဘူး။အစာအတွက်အစာကိုအလုတ်ပေးသလိုမျိုးမဟုတ်ပါဘူး။ဘုရားသခင်အတွက်ပဲဖြစ်ပါတယ်။ငါအတွက်သင်ကိုဖန်ဆင်းတယ်လို့ဘုရားသခင်ကပြောနေကြတာဖြစ်တယ်။ဒါကြောင့်မလို့သခင်များသည်လေကိုယ်ခန္ဓာအဖို့ပြင်တော်မူ၏လို့ဖော်ပြထားတယ်။ဒါကြောင့်ဒီနေ့ကျွန်တော်ရဲ့ကိုယ်ခန္ဓာကောင်းစားဖို့အတွက်မျက်ရည်နဲ့ဆုတောင်းတဲ့အခါမှာဘုရားသခင်ကလည်းမျက်ရည်နဲ့နားထောင်ပေးနေတာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်ကျွန်တော်ရဲ့ကိုယ်ခန္ဓာကိုသူတကယ်ပဲဂရုစိုက်လို့ဖြစ်တယ်။ကျွန်တော်ရဲ့ကိုယ်ခန္ဓာကောင်းစားဖို့အတွက်တကယ်ကိုဂရုစိုက်တဲ့ဘုရားဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့အရင်ဆုံးသိထားရမှာကကျွန်တော်ရဲ့ကိုယ်ခန္ဓာကိုဘာအတွက်ဖန်ဆင်းထားတာလဲဆိုတာကိုသတိရဖို့ပဲလိုပါတယ်။ပိုက်ငယ်15နဲ့16မှာသင်တို့ကိုယ်ခန္ဓာသည်ခရစ်တော်၏အင်္ဂါဖြစ်ကြောင်းကိုမသိကြသလော။တို့ဖြစ်လျင်လည်းခရစ်တော်၏အင်္ဂါကိုယူ၍ပြစ်ဒဇာ၏အင်္ဂါဖြစ်စေအပ်သလော။မဖြစ်စေအပ်။အဘယ်သို့နည်းပြစ်ဒဇာ၌မိဝဲသောသူသည်ထိုပြစ်ဒဇာနှင့်တသားတကိုယ်တည်းဖြစ်ကြောင်းကိုမသိကြသလော။ထိုသူနှစ်ယောက်တို့သည်တသားတကိုယ်တည်းဖြစ်ရလိမ့်မည်လို့ကျမ်းစာကဖော်ပြထားပါတယ်။ဒါကတော့စစ်မှန်တဲ့အိမ်တော်ကြီးအကြောင်းကိုပြောနေတာပဲ။အစာအုပ်ကတော့အိမ်တော်တစ်ခုအတွက်အာရန်နဲ့အေဝါတို့အပေါ်မှာပဲပထမဆုံးချမှတ်ပေးထားတဲ့အခြေခံသဘောတရားဖြစ်တယ်။အပိုင်ငယ်19မှာတော့သခင်ဖျား၌မိဝဲသောသူသည်ထိုသခင်နှင့်တစ်စိတ်တဝိညာဉ်တည်းဖြစ်၏။ဒီမှာမိဝဲတယ်ဆိုတဲ့အရာကိုဂရိလိုခလွာလို့ခေါ်ပါတယ်ဆလိုရာကတော့ကော်လိုကတ်နေစေဖို့ပဲဖြစ်တယ်ချစ်တော်ညီကောင်မတို့ဘုရားသခင်ကသူ့ရဲ့မကုံဆုံးနိုင်တဲ့ဂိယူနာတရားနဲ့ခွင့်လွှတ်ခြင်းတွေကိုကျွန်တို့ရဲ့အပေါ်မှာတက်ရောက်စေခြင်း ਨੇ ကျွန်တို့ရဲ့ကိုယ်ခန္ဓာတွေလည်းအမှန်တကယ်စင်ကြယ်ဖို့အတွက်သူနဲ့တလုံးတဝတည်းဖြစ်စေပြီးတော့မှကျွန်တို့ရဲ့အနေနဲ့ခရစ်တော်ရဲ့ကိုယ်နဲ့အမှန်တကယ်ပဲအစေခံနိုင်တဲ့သူတွေတည်ဆောက်နိုင်တဲ့သူတွေဖြစ်ကြပါစေကျွန်တော်တို့တွေဟာဖောက်ပြန်ခြင်းပျက်စီးခြင်းတွေဖြစ်တဲ့သူတွေခရစ်တော်ရဲ့ကိုကျိုးကိုအကျိုးကိုပဲကိုမဖြစ်ကြစေဖို့အတွက်လိုပါတယ်အာမင်ဒါကတော့ဆုတောင်းဖို့အတွက်တောင်းဆိုချက်တစ်ခုပဲဖြစ်ပါတယ်ယောမခန်းကြီး6ငွေ73ဝန်း14ထဲမှာဆိုရင်
သင်တို့ဤကိုယ်ခန္ဓာများကိုဒုစရိုက်လက်နဲ့ဖြစ်စေ၍အပြစ်တရားအားမဆက်ကြနှင့်တည်ခြင်းမှထမှန်၍အသက်ရှင်သောသူကဲ့သို့ဖျားသခင်အားကိုကိုကိုဆက်ကြလောကိုအင်္ဂါများကိုလည်းဒုစရိုက်လက်နဲ့ဖြစ်စေ၍ဖျားသခင်အားဆက်ကြလောလို့ဖော်ပြထားတယ်ဒီနေ့ကျွန်တော်တို့ကိုယ်ခန္ဓာမှာရှိတဲ့မျက်လုံးတွေနှာခေါင်းတွေနှာခမ်းတွေလက်တွေနှလုံးတွေအခြားရှိသမျှအရာအားလုံးဖြောင့်မတ်ခြင်းအတွက်တစားဆင်ထားတာဖြစ်ပါတယ်တစုံတစ်ယောက်ကဖြောင့်မတ်တဲ့သူဟာဖြစ်လာဖို့အတွက်ကျွန်တော်ရဲ့နှုတ်ခမ်းတွေကိုအသုံးပြုရပါတယ်ဖြောင့်မတ်ခြင်းဆိုတာမှားတယ်မှန်တယ်ဆိုတာကိုအရာပဲမဟုတ်ပါဘူးအဲ့ဒါကကျွန်တော်တို့အပြစ်တွေကိုခွင့်လွှတ်ဖို့အတွက်ကားတိုင်းမှာသုံးခဲ့တဲ့သခင်ရှိခိုးတဲ့အသွေးတော်အမျက်အကြောင်းပေါ်မှာမှီဝဲခြင်းပဲဖြစ်ပါတယ်ဒီအသွေးတော်မျက်ကကျွန်တော်တို့အတွက်သခင်ရဲ့မှန်ကန်တဲ့ဆက်နွယ်တာကိုရပြစေခြင်းလို့ဖြစ်တယ်ဖြောင့်မတ်ခြင်းဆိုတာကအဲ့ဒါပါပဲကျွန်တော်တို့ကအစောပြောဆိုစကားလုံးတွေလွတ်ဆောင်ချက်တွေအားလုံးကတော့ဖြောင့်မတ်ခြင်းကိုပြုစုတဲ့တစားပဲဖြစ်တယ်။ဒီလိုအသုံးပြုနေခြင်းအဖြစ်အခြားသောသူတွေကိုဖျားသခင်နဲ့မှန်ကန်တဲ့ဆက်နွယ်မှုမျိုးကိုပြန်ရစေဖို့အတွက်ပဲဖြစ်ပါတယ်။ဒါကပို့ပြီးတော့အရေးကြီးတဲ့အရာဖြစ်ပါတယ်။ဒီထက်ပို့ပြီးတော့စဉ်းစားကြည့်တဲ့အခါမှာဒီချမ်းပိုက်ကအံ့ဩဖွယ်တမာတရားဖြစ်တယ်။ကျွန်တော်တို့ရဲ့ခန္ဓာကိုယ်ဟာမတည်နိုင်တဲ့ဝိညာဉ်ရဲ့အတွက်တစားဖြစ်ပါတယ်။ကရိယာတစားစကားလုံးနဲ့ပတ်သက်ပြီးတော့သင်ယူဆရာကြီး Reverend Abraham Parker တို့ရှင်းလင်းချက်ကိုဒီနေ့ကျွန်တော်မျှချင်ပါတယ်။ဒီမှာဘုရားသခင်ကသင်တို့ဟာတန်ရှင်သောဝိညာဉ်တော်ရဲ့ပိမှန်ဖြစ်ကြတယ်လို့ဖော်ပြနေတယ်။တန်ရှင်သောဝိညာဉ်တော်ဆိုတာသာရဖြစ်ပါတယ်။သာရဆိုတာကသိခြင်းမရှိပါဘူး။ဆိုတော့တစားကရိယာဆိုတဲ့အကြောင်းကိုပြောင်းလဲခြင်းမရှိတဲ့ကျွန်တော်တို့ရဲ့ကိုအင်္ဂါရက်တစ်ခုပဲဖြစ်ပါတယ်။ကိုရီးယားလို့ဆိုရင်တော့ Quigron ဖြစ်တယ်နော်။ဆရာကြီးကတော့ကျွန်တော်တို့ရဲ့ကိုခန္ဓာအကြောင်းကိုရှင်းပြထားပါတယ်။ကျွန်တော်တို့မှာကိုခန္ဓာဟာဆိုရင်ဖရာသခင်ရဲ့ပုံသဏ္ဍာန်တော်ကိုကိုစားပြုနေတာဖြစ်တယ်။ဒီမှာ Qui ရဲ့အတိတ်ဘယ်က O ဖြစ်ပြီးတော့ Quan ကြတော့ယုံမှလေးစားထိုက်တဲ့ယာတုကိုဆုလိုပါတယ်။ဒီစကလုံးတစ်ခုဟာကျွန်တော်ရဲ့ကိုယ်ခန္ဓာဆိုရင်သာရဖျားရဲ့ဝိညာဉ်အတွက်ခြင်းဝိညာအိုးမြေဖြစ်ပြီးတော့လို့ပြောပါတယ်ကျွန်တော်ကဒီလိုလေးစားထိုက်တဲ့ယာရုပိုင်းပိုင်ဆိုင်ထားကြတဲ့သူတွေဖြစ်တယ်ကျွန်တော်ရဲ့ကိုယ်ခန္ဓာကမတည်နိုင်တဲ့ဖျားသခင်ဝိညာဉ်တော်ခြင်းဝိတဲ့နေရာရရှိထားတာဖြစ်တယ်အကြောင်းကတော့ရှင်ပေတုဩဝါဒစာပထမဆုံးအခန်းကြီး1ငယ်23ထဲမှာကျွန်တော်တို့စီမှာမဖောက်ပြန်မပျက်စီးနိုင်တဲ့နှုတ်ကပတ်တော်ရှိတယ်လို့ဖော်ပြတာ။ဒါကြောင့်ဝိညာဉ်တော်ဟာသာဝရဖြစ်ပြီးတော့နှုတ်ကပတ်တော်ဟာမဖောက်ပြန်နိုင်တဲ့အရာဖြစ်တဲ့အတွက်အိုးဖြစ်တဲ့ကျွန်တော်တို့လိုပဲမဖောက်ပြန်နိုင်တဲ့အရာပဲဖြစ်တယ်။မပုတ်သွိုးနိုင်တဲ့အရာပဲဖြစ်လာတယ်။မတည်နိုင်တဲ့အရာဖြစ်လာတယ်။အကြောင်းကတော့ဒီနေ့ကျွန်တော်တို့စီမှာရှိတဲ့သာဝရဝိညာဉ်တော်ရှိနေလို့ပဲဖြစ်ပါတယ်။ဘုရားသခင်ကသာဝရနှုတ်ကပတ်တော်ကိုကျွန်တော်တို့ကိုပေးထားတာကဆင်ခြင်ရအောင်ကျွန်တော်တို့ရဲ့ကိုယ်ခန္ဓာကိုဘုရားသခင်ကဘလောက်ထိစင်ကြယ်တန့်ရှင်းစေခြင်းတည်းလဲဆိုတာကိုသတိရကြအောင်ပဲဖြစ်တယ်။သူ့ရဲ့သတို့သမီးများအတွက်ကျွန်တို့ကစင်ပြင်ဆင်ပြီးသားဖြစ်ရမယ်။ဒါကြောင့်အားနည်းတဲ့ကျွန်တို့ရဲ့ကိုယ်ခန္ဓာကိုလည်းဘုရားသခင်ထာဝရနှုတ်ကပတ်တော်အတွက်မှန်ကန်တဲ့နေရာဖြစ်လာပါကိုယ့်ကိုယ်ကိုထာဝရဖြစ်စေခြင်းအဖြစ်ဖြစ်တယ်။ဒါကြောင့်ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး15ငယ်53ထဲမှာပြုပြင်ပြောင်းလဲခြင်းကောင်းကြီးအကြောင်းကိုဖော်ပြထားတယ်။ပုတ်တက်သောသဘောကိုမပုတ်တိုးနိုင်တဲ့အဖြစ်တည်တက်တဲ့အရာကနေသာရအဖြစ်ပြောင်းလဲသွားဖို့ဖြစ်ပါတယ်။ဒါကြောင့်ယောမခန်းကြီး၈ငယ်23ကိုကြည့်ကျွန်တော်ရဲ့ကိုယ်ခန္ဓာဟာရွေးနှုတ်ခြင်းခံရတာဖြစ်ပြီးတော့လို့ပြောထားတွေ့ရတယ်။အခု၄ချက်မြောက်ကိုကြည့်ကြရအောင်။တတမမြောက်တညချက်ကိုချိုးဖောက်တဲ့သူတို့ရဲ့ကံကြမ္မာကိုကြည့်ကြရအောင်။စံစာကတော့အိမ်တောင်ကြီးဖောက်ပြန်ခြင်းဖြစ်အစိတ်ကဘာဘလောက်ပြင်းတယ်လဲဆိုတာကိုဖော်ပြနေတယ်။ဆရာကြီးပတ်ကသူ့ရဲ့အပိုင်းခုနှစ်စာအုပ်ထဲမှာရေးထားတဲ့အချက်တွေကိုကြည့်ကြရအောင်။နံပါတ်၁ဖောက်ပြန်ခြင်းအပြစ်ရဲ့အစိတ်ကကိုယ်ကိုယ်ကိုပင်ပြင်းမာစေတယ်။ကိုယ်ခန္ဓာကိုဆိုးရွားစေလို့ရဖြစ်တယ်။တိကောခန်းကြီး6ငယ်18ကိုနော်ဆောနာကပဲကျွန်တော်တို့ဖတ်ပြီးသွားပါပြီ။ဒီချမ်းပိုက်ကတော့ရုပ်ပိုင်းဆိုင်ရာကိုပဲပြောနေတာမဟုတ်ဘူးနော်။သခင်ယေရှုရဲ့အကျယ်ချဲ့ဝေငှတဲ့တရားမှကြည့်တဲ့အခါမှာဒီတတ္တမပညာကကျွန်တော်တို့ရဲ့စိတ်နှလုံးအကြံအစီထိတက်ရောက်မှုရှိနေတာကိုတွေ့ရတယ်။မတရားသောမိထုံကိုကျင့်ဆောင်ကြလော။လူပြုတ်တတ်သောခြားဒုစရိုက်ရှိသမျှတို့သည်ကိုပြင်း၌ရှိ။မတရားသောမိထုံကိုပြုတ်သောသူမူကမိမိကိုယ်ကိုပင်ပြင်းမာ၏လို့ဖော်ပြထားတယ်။ဒုတိယအနေနဲ့ဖောက်ပြန်ခြင်းကကျွန်တော်ရဲ့စိတ်ဝိညာဉ်ကိုဖျက်ဆီးတယ်။အတ္တရေပြတ်တယ်။စေးကြောလို့မရတဲ့အဆက်တရားတွေကိုရစေပါတယ်။သုတ်တန်ခန်းကြီး6ငယ်33နဲ့33တဲ့မှာဆိုရင်သူ့မယားကိုပြင်မာတော်သူသည်ညံမရှိထိုးထိုးပြုတော်သူသည်မိမိအတ္တကိုဖျက်ဆီးတတ်၏။နာကျင်စွာထိခိုက်ခြင်းနှင့်အတ္တရေရှုံ့ကြခြင်းကိုလည်းခံရလိမ့်မည်။သူ၏အဆက်ကွဲခြင်းသည်မပြေနိုင်
ဒီနေ့ကျွန်တော်တွေအသက်တာတွေကနေဘုရားသခင်တောင်းနေတဲ့အရာကခံစားမိပါသလား။ကျွန်တော်တွေကိုယ်ခန္ဓာစိတ်ဝိညာဉ်တွေကိုအသက်ရှင်စင်ကြယ်စေဖို့ပဲလိုပါလေ။မဟုတ်ရင်ကိုဖြစ်စည်းတဲ့အကြောင်းဖြစ်လာပါလိမ့်မယ်။ဒီနေ့တတိယအနေနဲ့ဖောက်ပြန်ခြင်းရဲ့သဘောတရားကဘုရားသခင်နိုင်ငံတော်ကိုအမွေခံလို့မရပါဘူးတော့။ရုပ်ပိုင်းဆိုင်ရာအဖြစ်တော်၎င်းဝိညာဉ်ပိုင်းဆိုင်ရာအဖြစ်၎င်းဖောက်ပြန်ပြတ်မှားတဲ့ဆိုရင်ဘုရားသခင်ရဲ့နိုင်ငံတော်ကိုမြင်နိုင်မှာမဟုတ်ပါဘူး။တကောခန်းကြီး6ငယ်9နဲ့10ထဲမှာမတရားသောသူတို့သည်ဘုရားသခင်နိုင်ငံတော်ကိုမမြင်ရနော်ဘုရားသခင်နိုင်ငံတော်ကိုအမွေမခံရသည်ကိုလေသင်တို့မသိကြသလားအလွဲမယူကြနဲ့မတရားသောမိထုံနဲ့မှုဝဲသောသူရုတ်တုကိုကိုးကွယ်သောသူသူ့မယားကိုပြစ်မှားသောသူယောက်ျားချင်းမိထုံကိုပြုသောသူထိုမှုကိုခံသောသူသူ့ဥစ္စာကိုခိုးသောသူလောဘလွန်ကျူးသောသူတည်ရတည်ရနဲ့ရစ်မှုသောသူဆဲရဲကဲ့ရသောသူအနိုင်ထက်လူသောသူတို့သည်ဘုရားသခင်နိုင်ငံတော်ကိုအမွေမခံရကြကလာဒီ5:19:20ထဲမှာကြောက်စရာကောင်းတဲ့အကျိုးဆက်တွေကိုဖော်ပြထားပါတယ်။ကျွန်တော်တို့ပြောချင်တာပါတယ်။ကျွန်တော်တို့ရဲ့တတ္တရမတ္တာတွေပါဝင်နေတာဖြစ်တယ်။ဒါကတော့သူများသားများကိုဖောက်ပြန်တယ်ဆိုတာကိုပဲပြောနေတာမဟုတ်ပါဘူး။ဇာတိပဂတိအချင်းတို့သည်ထင်ရှားကြ၏။ထိုအချင်းတို့မူကားသူများကိုပြမာခြင်းမတရားသောမိထုံ၌မိဝဲခြင်းညဉ်းညူးစွာကျင့်ခြင်းကိလေသာလွန်ကျူးခြင်းရုပ်တုကိုကိုးကွယ်ခြင်းသူတစ်ပါးကိုပြုစားခြင်းယဉ်ညူးဖွဲ့ခြင်းယံတွေ့ခြင်းဂုံပြိုင်ခြင်းအမျက်ထွက်ခြင်းညင်းကုန်ခြင်းအချင်းချင်းကွဲပြားခြင်းတင်းခွဲခြင်းသူ့အကျိုးကိုညူဆူခြင်းလူအသက်ကိုသတ်ခြင်းယဉ်မျိုးကိုတောက်ကျူးခြင်းပွဲလုခြင်းမှစသောထိုးထိုးသောအချင်းပေတည်းထိုးထိုးသောအချင်းတို့ကိုကျင့်တော်သူတို့သည်ဖျားသခင်နိုင်ငံတော်ကိုအမွေမခံရကြဟုအထက်ကငါပြောနှင့်ခဲ့ပြီးသည့်အတိုင်းယခုပင်လည်းငါပြောနှင့်ဤလို့ဤနေ့ဖော်ပြထားပါသည်ညီကောင်မမတို့ကျွန်တော်ကဘုရားသခင်နိုင်ငံနဲ့အမွေခံနေဖြစ်ပါတယ်။တာကိုဘယ်တော့မှမမေ့ပါနဲ့။ဒီအသက်တာမှာပဲဘုရားသခင်နိုင်ငံတော်ကိုတကယ်ပဲဝမ်းမြောက်စွာခံစားကြရအောင်။ဘုရားသခင်ရဲ့နိုင်ငံတော်ဆိုတာယနေ့ကျွန်တော်သေပြီးမှသွားရမယ့်နေရာမဟုတ်ပါဘူး။ဘုရားသခင်နိုင်ငံတော်ဆိုတာနော်ယောရှုနဲ့ကာလတ်တို့ကအသက်ရှင်နေတဲ့ခါနန်ပြည်ကိုဝင်စားခဲ့ရတယ်လို့ပဲနော်။ကျွန်တော်လည်းဒီလောကရဲ့အသက်တာမှာပဲမြင်ရဖို့ခံစားရဖို့ပဲဖြစ်ပါတယ်အာမင်ဆိုတော့ကျွန်တော်တို့အနေနဲ့ဒီကျမ်းပိုက်မှာဖော်ပြထားတဲ့အဖြစ်တရားတွေနဲ့ကျင့်ဆောင်နိုင်တဲ့အချိန်မှာဘုရားသခင်ကကောင်းကြီးပေးပြီးတော့သခင်ယေရှုကနီကောဒင်ကိုပြောထားသလိုပဲဒီဘဝမှာပဲဘုရားသခင်နိုင်ငံတော်အမွေခံရမယ်ခံစားရမယ်ဖြစ်တယ်လို့ဖော်ပြတယ်ကျွန်တော်တို့ယေရုရှလင်မြို့တစ်ကိုတည်ထောင်တဲ့သူတွေဖြစ်ကြတယ်ဆိုတာအမြဲတည်းရကြအောင်သရုတ်တအနေနဲ့တော့အိမ်တော်ကြီးဖောက်ပြန်ခြင်းကကိုယ်ခန္ဓာကိုပြစ်တဲ့ခန္ဓာဖြစ်စေပြီးတော့ဒီခန္ဓာကတန်ရှင်သောဝိညာဉ်တော်ကျင့်ဝိရနေရမဖြစ်နိုင်တော့ပါဘူး။ရှလုံးအသင်းတော်မှာတော့ဘုရားသခင်ဝိညာဉ်တော်ကျင့်ဝိရနေရဖြစ်ပြီးတော့ဒီမှာတက်ရောက်လာတဲ့အသင်းတော်အသီးသီးကလည်းဘုရားသခင်ဝိညာဉ်တော်ကျင့်ဝိတဲ့နေရဖြစ်ကြပါစေ။ဒီလိုဖြစ်လာဖို့အတွက်အိမ်တော်ကြီးဖောက်ပြန်ခြင်းနဲ့ကင်းကြပါစေ။ကိုရင်သဩရစာပထမဆုံးအခန်းကြီး3ငယ်16ဆက်ကွန်ထဲမှာသင်တို့တည်တဲ့ဘုရားသခင်ဗိမာန်တော်ဖြစ်ကြသည်ကို၎င်းနဲ့ဘုရားသခင်ဝိညာဉ်တော်သည်သင်တို့အထင်း၌ကျင့်ဝိတော်မူသည်ကို၎င်းမတိကြသလားရှလုံးအသင်းတော်တစ်ခုလုံးကတော့ဘုရားသခင်ရှိမှာအပြစ်အနာစာကင်းတဲ့သူတွေဖြစ်ပါတယ်ဒီ23ကျင့်မြောက်နော်ညီလာခံကြီးကနေလာမယ့်နှစ်တွေမှာကျွန်တော်တို့ခင်ဗျားရဲ့ရှိမှာအပြစ်ကင်းတဲ့သူတွေအနာစာအစွန်းတင်ကင်းတဲ့သူတွေဖြစ်ဖို့မျှော်လင့်ပါတယ်အာမင်ဘုရားသခင်ကအချင်းသူတည်းတဲ့ဘုရားသခင်ဗိမာန်တော်ကိုဖြစ်စီထို့သူကိုဘုရားသခင်ဖြစ်စီတော်မူလိမ့်မည်ဘုရားသခင်ဗိမာန်တော်သည်တန်ရှင်ရ၏သင်တို့သည်လည်းသူပိမ့်မနော်ဖြစ်ကြ၏လို့ဖော်ပြထားတယ်အာမင်ကျစ်မအနေနဲ့တော့အိမ်တော်ကြီးဖောက်ပြန်ခြင်းကဖောက်ပြန်တဲ့သူလက်ထဲမှာဆင်းရဲခြင်းဖြစ်စေတယ်အဖို့တန်တဲ့ဘဝကိုဆုံးရှုံးစေတယ်အချောင်းမူကပြစ်ဒစာကိုမှီဝဲသောယောက်ျားသည်ဆင်းရဲ၍မုတ်တလုံးကိုသာရတတ်၏မြောက်မှထားသောမိမသည်လည်းမြတ်သောအသက်ကိုဖမ်းတတ်၏တုတ်တန်626ထဲမှာဖော်ပြထားတယ်နော်နောက်တစ်ခါစတမနံပါတ်6အနေနဲ့တော့အိမ်တော်ရေးဖောက်ပြန်ခြင်းရဲ့အဆုံးသက်ကတော့ဒေခြင်းပဲဖြစ်တယ်။စင်းရဲတာပဲမဟုတ်ဘူးအဆက်တရားပဲမကပါဘူးဒေခြင်းကိုရောက်စေတာဖြစ်တယ်။သုတ်တန်ခန်းကြီးကငွေ306ထဲမှာအချောင်းမူကတဲ့အမျိုးပြတ်သောမိမ့်မိုင်းနှုတ်ခမ်းသည်ပြားလို့ကဲ့သို့ယူတတ်၏။သူပြောသောစကားသည်စီထက်ချောတော်လဲအဆုံးလိုက်ကသူသည်ဘင်းကားရွက်ကဲ့သို့ခား၍တန်လျက်နှင့်အမျှထက်၏။သူ၏ခြေတို့သည်တည်ခြင်းတို့ဆင်း၍သူသွားရလမ်းသည်မရဏနိုင်ငံတို့ရောက်တတ်၏။သင်သည်အသက်လမ်းကိုမဆင်ခြင်ရအောင်သူထုံငန်းတလေးရန်တို့သည်တရွေ့ပြောင်းနေသဖြင့်သ
တင်ဒီနားမလည်နာဖျားသခင်ကတော့ဒီနေ့ကျွန်တော်တို့ရဲ့အသက်အနှဲကိုဂရုစိုက်ပေးတဲ့ဖျားဖြစ်ပါတယ်အာမင်တုတ်တန်9:29ထဲမှာလဲကျမ်းစာကသူဤအိမ်ဒီတဲ့တေမီးဘုံပိမှန်သူဆင်း၍မရဏနိုင်ငံသို့ရောက်တော်လံဖြစ်၏လို့ဖော်ပြထားတယ်တတိယတတမအနေနဲ့နံပါတ်9အချက်ကတော့အိမ်အောင်ရေးဖောက်ပြန်တဲ့သူတွေအတွက်ကန့်နဲ့လောင်းတဲ့မီးရိုင်တွေမှာနေရာရကြမှာဖြစ်ပါတယ်မြို့ပြင်မှာလည်းအဆက်ခွဲခြင်းခွဲရခံရမယ်ဗျာဒီ28ထဲကနေအိမ်အောင်ရေးဖောက်ပြန်ခြင်းနဲ့နောက်ဆုံးရလက်ကိုဖော်ပြနေတာဖြစ်ပါကြောက်တတ်တဲ့သူတွေမယုံကြည်သောသူဆက်ဆုပ်ရွံရှာပွေသောသူလူအသက်ကိုတတ်သောသူမတရားသောမိတုံနဲ့မှီဝဲသောသူပြုစားတတ်သောသူယုတ်ထုကိုကိုးကွယ်သောသူတစ္ဆာပြတ်သောသူအပေါင်းတို့မူကားဒုတိယသေးခြင်းတည်းဟုသောကန့်နှင့်လောင်သောမိရင်တဲ့၌မိတို့အဖို့ကိုရာကြလိမ့်မည်ဟုငါအာမိန့်တော်မူ၏လို့တော့ဒီနေ့ဗျာဒိတ်ဂျန်ထဲမှာဖော်ပြထားတယ်ဗျာဒိတ်20:15ထဲမှာအပြင်လိုက်ကခွေးဖြစ်တော်သူပြုစားတတ်တော်သူမတရားသောမိတုံနဲ့မိဝဲတော်သူလူအသက်ကိုတတ်တော်သူယုတ်ထုကိုကိုးကွယ်တော်သူတစ္ဆာပြတ်ခြင်းကိုနှစ်သက်၍နောက်ပြုတော်သူအပေါင်းတို့ရှိကြသည်ဗျာဒိတ်20:15နဲ့အတူတူပဲဖြစ်ပါတယ်နောက်ဆုံးသောကာလမှာဘာဘူးလုံဆိုတဲ့ပြစ်ဒဇာမကြီးအကြောင်းကိုသိကြတယ်မဟုတ်လားဗျာဒိတ်19:1ထဲမှာဖလား9လုံးရှိတဲ့ကောင်းကင်တမန်9ပါးတို့သည်တကတပါးသည်လာပြီးနှုတ်ငါကိုနှုတ်ဆက်၍လာခဲ့ပါရေအပေါ်မှာထိုင်သောပြစ်ဒဇာကြီး၌စီရင်အမှုကိုငါပြမယ်လို့ဖော်ပြတယ်ပိုင်ငယ်9ရောက်တဲ့အခါမှာနှစ်ဖူး၌အခရာထင်သောဘွဲ့နာမဟုမူကနည်းနည်းသောအရာဘာဘူးလုံမြို့ကြီးပြစ်ဒဇာတို့ရဲ့အမိမြေ၌ဆက်ဆုပ်ရွှန်ရှားပွဲသောအရာတို့၏အမိဘေဒီလို့ဖော်ပြထားတယ်။ဒါပေမဲ့ဒီအရာကတော့ယေရုရှလင်မြို့သစ်နဲ့ဆက်ကျင်ဘက်ဖြစ်ပါတယ်။ဗျာဒိတ်ခန်းကြီး9:18-19တွေကနေပြစ်ဒဇာမကြီးဘာဘူးလုံအကြောင်းနဲ့သူမရဲ့အပေါ်မှာတရားစီရင်ကြောင်းကိုတွေ့ရပါတယ်။ဒါကတော့ဖျားသခင်သရုသမီးဖြစ်တဲ့သခင်ယေရှုเยรูซาเล็มเนี่ยสัจจบัตဖြစ်လာပါတယ်ဗျာရိ19ခုနှစ်ကနေ10ကိုကြည့်အောင်ငါတို့ဒီတဲ့ဝမ်းမြောက်ရွှင်လန်းကြကုန်အာဂုံတော်ကိုချီးမွမ်းကြကုန်အเจ้าမူကတိုးတငယ်ဤမင်္ဂလာဆောင်ပွဲကိုခံခြင်းရှိပြီသူဤမိမ့်မသည်ကိုဝင်ဆောင်ကိုဝင်တစားဆင်ပြီးဟူစီဝေးသောသူအများတို့ဤအတန်သမုတ်တရားအတန်ပြင်းစွာသောမိုးကြိုးအတန်ကဲ့သို့ငါကြား၏ထိုမိမသည်စင်ကြဲပြောင်းလက်သောပိတ်ချောကိုဝိရသောအခွင့်ရ၏ထိုပိတ်ချောမူကတန်ရှင်းသူတို့ဤဖြောင့်မတ်ခြင်းဖြစ်သည်ဗျာဒိတ်21:1ထဲကနေသူတို့သမီးအကြောင်းကိုရှင်းပြထားတယ်တန်ရှင်းသောမြို့ဒီဟုသောယေရုရှလင်မြို့သစ်မိမိခင်မွန်းတဲ့အဖို့တစားစင်သောမင်္ဂလာဆောင်သူတို့သမီးကဲ့သို့ပြင်ဆင်လျက်ဗျာဒခင်ရှစ်ထံတော်ကောင်းငင်ဘုံကနေစင်တတာကိုမြင်တယ်လို့ဖော်ပြထားတယ်ဒီနေ့ကျွန်တော်တို့ဟာသိုးတငယ်ရဲ့သူတို့သမီးတွေဖြစ်ကြတယ်နေ့ရက်စဉ်အတ္တတာမှာသတိရနေဖို့ကျွန်တော်ဆုတောင်းပါတယ်ကျွန်တော်တို့ပဲမဟုတ်ပါဘူးရှလုံးအစ်တော်တစ်ခုလုံးကသူတို့သမီးပဲဖြစ်ကြပါကိုကိုကိုတန်ရှင်းစင်ကြအောင်တန်ရှင်းတဲ့ဘုရားသခင်ဘုရားသားများပြီးပြီးလုံလဝရိယရှိရှိနဲ့ဝစ်စင်ထားခြင်းနဲ့အတူတူပဲဖြစ်ပါတယ်ပြောချင်တာကတော့လက်ထပ်ပြီးရင်သူတို့သားသူတို့သမီးကဘာမှမလုပ်ဘဲထိုင်နေကြသလားပြောချင်တာကတော့ညီမစစ်စကိုကလာမယ့်ရက်တွေမှာမင်္ဂလာဆောင်ပါတော့မယ်တော်တော်နီးနေပါပြီဟုတ်ပါတယ်နော်အခုသူ့လုပ်တွေအရန်ကိုရှုပ်နေတယ်အစင်တဲ့ဖြစ်နေဖို့အတွက်ဝိရိယကောင်းကောင်းနဲ့သူပြင်ဆင်နေတယ်။ရှင်လုံးတင်းတော်တွေကလည်းအဲ့လိုပဲဝိရိယရှိရှိအလှပဆုံးတွေဖြစ်ဖို့အတွက်ပြင်ဆင်တဲ့သရိုးသမီးတွေဖြစ်ကြပါစေ။အာမင်။နောက်ဆုံးအနေနဲ့ပြင်စမအချက်ဖြစ်တဲ့တတ္တမပညာရဲ့ရွေးနှုတ်ခြင်းသမိုင်းသင်ခန်းစာကိုကြည့်ကြမှာဖြစ်တယ်။ကျမ်းစာတွေကသမိုင်းကိုကြည့်ကြရအောင်။ကျွန်တော်တို့ကိုဘာပြောနေလဲ။ဒီအိမ်အောင်ကြီးဖောက်ပြန်ခြင်းဒါမှမဟုတ်တတ္တမပညာကိုဖောက်ပြန်ခြင်းကတော့ဧရင်ဥယျာဉ်ကနေအစပြုခဲ့တာပဲဖြစ်ပါတယ်။အာရန်ရဲ့အဖြစ်ကတတ္တမပညာကိုကျူးလွန်တာနဲ့အတူတူပဲဖြစ်ပါတယ်။အာရန်နဲ့အေဝါတို့ကတော့ကောင်းကောင်းသိချွန်ရအပင်ကိုစားလိုက်တဲ့အချိန်မှာပဲသူတို့ရဲ့နှလုံးသားတွေကိုဆုံရှုံသွားခဲ့တယ်။ဒါပေမဲ့မှတ်ထားပါဘုရားသခင်တင့်မင်းနာမှာတစ်ပင်ရဲ့အသီးအားလုံးကသူတို့အတွက်စားကောင်းတဲ့အရာတွေဖြစ်တယ်လို့ဖော်ပြထားပြီးသားဖြစ်တယ်။ကပ္ပောင်းကျန်ခန်းကြီးနဲ့ငယ်9:16မှာတွေ့ရတယ်အသက်ပင်ကတော့ပညာတရားအတွက်ဖန်ဆင်းထားခြင်းဖြစ်တယ်။ကပ္ပောင်း3:22နဲ့တုတ်တန်ခန်းကြီး3:18မှာတွေ့ရတဲ့အရာကတော့ဘာဖြစ်ဖြစ်ဖြစ်ကောင်းမကောင်းသိကြွခြင်းတွေကအပင်ကိုပညာရဲ့အရင်းအမြစ်တစ်ခုဖြစ်မြင်ခဲ့ကြတယ်။ချစ်စရာကောင်းပါလေ။ဒါပေမဲ့ဘုရားသခင်ကကောင်းမကောင်းသိကြွတဲ့အသီးကစားဖို့ကောင်းတယ်။သူတို့ကိုပညာရှိစေမယ်လို့တခါမှမပြောခဲ့ပါဘူး။သူတို့ဟာအပင်တွေကိုမှားရင်းစွာရွေးချက်ခဲ့ကြတယ်။ဘာကြောင့်လဲ။ဒီသစ်ပင်အတွက်နဲ့သူတို့ရဲ့စိတ်နှလုံးကနေကြာဆုံးနေပြီသားဖြစ်နေတာကိုပြနေတာ
မွေဟောက်ကသူတို့ကိုဖျားယောင်းသွေးဆောင်ပြီးတော့အဲ့ဒီအချိန်မှာပဲသူတို့စိတ်ထဲကကြာဆုံးသွားတာဖြစ်တယ်။ဒါကြောင့်ဝိညာဉ်သဘောဒါမှမဟုတ်စိတ်နှလုံးထဲကနေဖျားသခင်ထက်ပို့ပြီးတော့နေရာပြီးတဲ့အရာရှိတယ်ဆိုရင်ဒါကဖောက်ပြန်ခြင်းအပြစ်ကျွလွန်ခြင်းပဲ။ရှင်ရကုတ်ခန်းကြီးလေးငယ်လေးတွေကနေမတရားသောမိတော်နဲ့မိဝဲတော်သူယောက်ျားမိန်းမတို့လောကီမိတ္တဟာယသည်ဖျားသခင်နဲ့ဆန့်ကျင်ဘက်ဖြစ်တည်ကို၎င်းမတိကြသလောဤလောကနှင့်မိတ္တဟာဖွဲ့လို့တော်သူသည်ဘုရားသခင်ယံသူဖြစ်တယ်လို့ဖော်ပြတာဒါကတကယ်ကိုပဲဝမ်းနည်းစရာကောင်းတဲ့အရာပဲဖြစ်ပါတယ်လောကကိုဘုရားသခင်တပူချစ်တာဘုရားသခင်ယံသူပဲဖြစ်တယ်ဘုရားသခင်ကတော့ဒီနေ့ကျွန်တော်တို့အတွက်အရင်ကျွန်တော်ကိုချစ်တာဖြစ်တယ်ကျွန်တော်တို့အတွက်လည်းဘုရားအတွက်လောကကိုပူချစ်နေရင်ကျွန်တော်ကဘုရားယံသူဖြစ်စေမယ်ဝိညာဉ်ရေးအရဖောက်ပြန်တယ်ဆိုတာကိုဖော်ပြတာဖြစ်တယ်ဘုရားသခင်တက်လောကကပူပြီးနင်းနီးကက်ကက်နေခြင်းပဲဖြစ်တယ်ဓမ္မသစ်ကျမ်းထဲမှာသူတို့သားဖြစ်တဲ့သခင်ယေရှုကကျွန်တော်တို့ကိုစောင့်မျှော်နေတယ်ဆိုတာကိုတစ်ခါတလေလေးဖော်ပြနေပါသခင်ယေရှုကတော့သူတို့သားဖြစ်တယ်ဆိုတာဓမ္မသစ်ကမိတ်ဆက်ပေးလိုက်တာပဲဖြစ်တယ်ကာနမြို့ကမင်္ဂလာဆောင်ပွဲကိုကြည့်ရှင်ယောဟန်ကအသစ်တော်စပည့်ကိုပေးခဲ့တဲ့သခင်ယေရှုရဲ့စစ်မှန်တဲ့သူတို့သားအဖြစ်မိတ်ဆက်ပေးခဲ့ပါတယ်ဗတ္တိဇံဆရာယောဟန်ကလည်းသူတို့သားရဲ့မိတ်ဆွေအဖြစ်သူကိုယ်သူမိတ်ဆက်ခဲ့တာဖြစ်တယ်သူတို့သမီးကိုမြက်ခင်မွန်းဖြစ်နဲ့တိမ့်ပိုက်တဲ့သူတို့သားဟာသခင်ယေရှုပဲဖြစ်တယ်ဆိုတာကိုဖော်ပြနေတယ်သခင်ယေရှုကိုယ်တိုင်ကလည်းမဿဲခန်းကြီး25ငယ်1ကနေ73ထဲမှာသူတို့သမီး10ယောက်ကခရီးဦးချူပြူတဲ့သူတို့သားကသူကိုယ်တိုင်ပဲဖြစ်ပါတယ်ဆိုတာကိုဥပမာပေးပြီးတော့ဟောပြောခဲ့တာတွေ့ရတယ်ဆိုတော့မင်္ဂလာပွဲအတွက်အသက်ဖြစ်ဖို့အတွက်အလုတ်ရှုပ်ကြရအောင်စိတ်လှုပ်ရှားကြရမှုအဖြစ်နဲ့လှုပ်ဆောင်ကြရအောင်ပြီးရင်နောက်ဆုံးသောနေ့ရက်မှာတိုးတငယ်နဲ့တသိန်း၄၄၀၀သောလူတွေတွေပဲရှိပါတယ်သူတို့တွေကလည်းမေထုံနဲ့မညစ်ညူးသောသူတွေဖြစ်ကြပါတယ်ဗျာဒိတ်ခန်းကြီးဆက်လက်ငယ်လေးထဲမှာတို့သူတို့တည်တဲ့နော်ဒီနေ့ကညာဖြစ်၍မေထုံအမှုနဲ့မညစ်ညူးသောသူဖြစ်ကြ၏တိုးတငယ်သွားလေရအရရ၌နောက်တော်၌လိုက်တော်သူဖြစ်ကြ၏သူတို့အထဲကရွေးနှုတ်၍ဖျားသခင်နှင့်တိုးတငယ်ဖို့အဦးသီးသောအသည့်ဖြစ်ကြပါလို့ဖော်ပြထားပါတယ်အဦးသီးသောအသည့်ကြောင့်ကိုဖော်ပြထားတယ်နောက်တစ်ဖန်ကြာရောက်မဲ့နီလာခံကြီးကလည်းဖျားသခင်ရှေ့မှာအဦးသီးသောအသည့်ဖြစ်နေယက်တီမဲ့နီလာခံနေမဲ့ဖြစ်ပါစေဗျာဒိတ်၁၄ဆနစ်ထဲမှာဘယ်လိုဖော်ပြထားလဲဆိုတော့ဖျားသခင်ပြည့်ညတ်တို့ကို၎င်းယေရှုယုံကြည်ခြင်းကို၎င်းစောင့်ရှောက်သောတန်ရှင်းသူတို့သည်ဤအရာ၌တိခံစရာအကြောင်းရှိ၏လို့ဖော်ပြထားပါတယ်။ခြေလေးချောင်းတရားကိုမကိုးစားဘဲနဲ့အဆုံးတိုင်အောင်ခရစ်တော်ရဲ့ပြည့်ညတ်တရားတော်ကိုစောင့်ရှောက်ပြီးတော့အသက်ရှင်သွားကြမှာလားမှာဖြစ်ပါတယ်။ဒီအချင်းရာတွေအားလုံးကတော့ဆက်ဆက်ပြီးတော့ဗျာဒိတ်19ရောက်လာတဲ့အခါတိုးတငယ်ရဲ့မင်္ဂလာဆောင်ပွဲရှိပါတယ်။ဗျာဒိတ်19ခုနှစ်ကနေ8ထဲမှာငါတို့ဒီဝမ်းမြောက်ရွှင်လန်းကြကုန်အောင်အကြောင်းမူကတိုးတငယ်ဤမင်္ဂလာဆောင်ပွဲကိုခံကျင်ရှိပြီးသူ၏မိမသည်နော်ကိုယ်ကိုယ်တစားဆင်ပြီးခုစီဝေးသောသူများတို့၏အတန်သမုတ်တရားအတန်ပြင်းစွာသောမိုးချိုးတန်ကဲ့သို့ငါကြရတယ်ထိုမိမသည်စင်ကြယ်ပြောင်းလဲသောပိတ်ချောကိုဝေးရသောအခွင့်ကိုရ၏ထိုပိတ်ချောမူကားတန်ရှင်းသူတို့၏ဖြောင့်မတ်ခြင်းဖြစ်သည်အာမင်ဒီမှာဝိဆုံကပြင်ဆင်ပေးထားဖြစ်ပါတယ်ကိုယ့်ဟာကိုယ်ကိုလှုပ်ရမှာမဟုတ်ပါဘူးနော်ဘုရားသခင်ကသခင်ယေရှုနဲ့အတူချုပ်ပေးထားတာဖြစ်ပါဗျာဒိတ်ကျမ်းအခန်းကြီး18ထဲမှာဖတ်ရသလိုပဲသခင်ယေရှုရဲ့အသွေးတော်အဖြစ်ဒီဝိယုံကိုအမြဲတမ်းတန်ရှင်းစေဖို့အတွက်ယနေ့ကျွန်တော်တို့ရဲ့တောင်းဝန်ဖြစ်ပါတယ်အာမင်ညီကုန်းချုပ်ပြောရမယ်ဆိုရင်တော့သူတို့သားဖြစ်တဲ့သခင်ယေရှုကိုမယုံကြည်တဲ့သူတွေကတော့ဝိညာဉ်သဘောအရဖောက်ပြန်ခြင်းအဖြစ်ကိုကျွလွန်တဲ့သူတွေဖြစ်ပါတယ်ပျက်စီးခြင်းအကျိုးကိုလည်းယနေ့ကျွန်တော်တို့တွေ့ရမှာဖြစ်တယ်ရှလုံးတင်းတော်ကနေသခင်ယေရှုရဲ့စစ်မှန်တဲ့သူတို့သမီးဖြစ်ပါစေသူတို့အတွက်ကူညီပြီးတော့ဝိညာဉ်ရေးပိုင်းဆိုင်ရာမှာဖောက်ပြန်လွန်ကျူးတဲ့အဖြစ်ကနေနောင်တရစေပြီးတော့မှကယ်တင်ခြင်းရရှိနိုင်ကြပါစေတန်ရှင်လာပါတဲ့ယေရုရှလင်မြို့တည်အိမ်တော်စီကိုပြန်လည်ပို့ဆောင်နိုင်ကြပါစေဒါကကျွန်တို့ရဲ့သာသနာပဲဖြစ်တယ်နည်းနည်းကြာသွားတဲ့အတွက်တောင်းပန်ပါတယ်ဒီနေ့နောက်ဆုံးအနေနဲ့ဖြစ်တဲ့အတွက်အလုံးစုံကိုရစေခြင်းလို့ဒါကတော့တတမပညာရဲ့ဏိကုံချက်ဖြစ်ပါတယ်တတမပညာနဲ့ပတ်သက်ပြီးတော့မေးချင်တာကဒီပညာတရားကိုပေးတဲ့ဘုရားကဘလို့ဘုရားမျိုးဖြစ်မလဲဒါကြောင့်မလို့ဒီနေ့သင်တို့ရဲ့အသက်တာမှာတာဝန်ယူပြီးတော့မှနောက်ဆုံးပတ်နိုင်စီကိုပို့ဆောင်ပေးမယ်လို့ဘုရားသခင်ကပြောနေတာဖြစ်တယ်ဘုရားသခင်ကိုတည်ကြွခြင်းအရာမှာဝိုးရဝါရမဟုတ်ဘဲနဲ့ရှင်းလင်းနဲ့ရှင်းရှင်းလင်းလင်းသိဖို့အတွက်တောင်းဆိုထားပါတယ်ဘုရားသခင်ကိုအဖလို့ခေါ်တဲ့အချိန်မှာကျွန်တော်တို့ခေါ်တဲ့ဘုရားသခင်ကိုရှင်းရှင်းလင်းလင်းသိထားဖို့လိုပါတယ်
ကျွန်တော်တို့ကမွေးထုတ်ထားတဲ့ကာယမိခင်တွေကိုသိတယ်လို့ပဲဘုရားသခင်ကိုလည်းတည်တည်ချာချာသိရမယ်ဘုရားသခင်ကမိပါထက်တောင်ကောင်းမြတ်ပါတယ်ဒါကြောင့်သူ့ကိုပူသိလေလေပူချစ်လေလေဖြစ်လာမှာဖြစ်တယ်သူ့ရဲ့ဆုံးအစမရှိတဲ့ချစ်ချင်းမေတ္တာကိုပူပြီးတော့နားလည်နိုင်မှာဖြစ်တယ်ယေရှာယခန်းကြီး56ငွေ9ရဲ့ယဘုရားသခင်ကဘယ်သူလဲကျွန်တော်တို့ရဲ့ခင်မောကျွန်တော်တို့ဖြစ်ပွားစေတဲ့ဘုရားဖြစ်တယ်သူ့မယားကိုပြမခြင်းအကြောင်းကိုအသေးစိတ်လေ့လာခဲ့ကြပါပြီအထူးသဖြင့်ဒီနေရာမှာဝိညာဉ်ရေးဟာဖောက်ပြန်ခြင်းကိုနိုင်နိုင်ချွတ်ချွတ်လေ့လာခဲ့ကြပါတယ်ကျွန်တော်တို့အားလုံးကတော့အတူတူပဲဖြစ်ပါတယ်စိတ်ပျက်စရာကောင်းတဲ့သူတွေဖောက်ပြန်တဲ့သူတွေပဲဖြစ်ကြတယ်တနည်းအားဖြင့်ပြည့်စုံစာတွေပဲဖြစ်နေကြတယ်ကျွန်တော်တို့ရဲ့ပြည့်စုံစာဘွားကိုကိုကိုပဲညဉ့်ညမ်းစေတာမဟုတ်ပါဘူးခရစ်တော်ရဲ့ကိုခန္ဓာဖြစ်တဲ့ရှင်တော်အသင်းတော်ကိုလည်းညဉ့်ညူစေတယ်တခါတလေမှအဖွဲစည်းကိုလည်းညဉ့်ညမ်းစေပါတယ်ကျိုးဆက်တွေကတော့အင်မတန်ကြီးပြီးတော့မှလေးလုံးပါတယ်ဒါပေမဲ့မစိုးရင်ကြဖို့အတွက်ပြောချင်ပါတယ်အကြောင်းကတော့ကျမ်းစာထဲမှာအဆိုးရွားဆုံးဖောက်ပြန်ခြင်းတွေကိုပင်လင်းတဲ့သခင်ယေရှုကခွင့်လွတ်ပေးထားတယ်ကျွန်တော်တို့အားလုံးအတွက်ခွင့်လွတ်ခြင်းကိုခံပြီးကြီးညာမောင်းခတ်ထားပြီးပါပြီ ရှင်အခန်းကြီး၈ကိုဖွင့်ကြရအောင်၈၃၁၁ထဲမှာမာယင်ကျအမှုကိုပြုလက်နေသောမိမတယောက်ကိုတွေ့လင်းနဲ့ကျမ်းပြစီယာနဲ့ပါရီရှဲတို့ဒီခေါ်၍အလယ်၌ထားပြီးလင်အရှင်ဖျားဤမိမသည်မာယင်ကျအမှုကိုပြုစဉ်တွင်ပင်တွေ့မိပါသည်တီတီရန်ကနေလွတ်အောင်ဘယ်သူမှမလွတ်နိုင်ပါဘူးပတ်ငယ်၅နဲ့၆မှာလေထိုးသောမိမကိုချောက်ခဲနဲ့ပြည့်ရမည်ဟုမောရှိသည်အကျွန်ုပ်တို့အားတဲ့ပြည့်ညက်တရားကိုစီရင်ထုံးဖွဲ့ပါပြီတို့ရတွင်တဲ့ကိုတော်သည်အဘယ်သို့မိန့်တော်မူသနည်းဟုယောက်ကြ၏ထိုသောမိန့်တော်မူသောတဲ့ကိုတော်၌အပြစ်တင်ခွင့်ရှိစေခြင်းကစုံစမ်းနောက်ဆက်သောအားဖြင့်သခင်ယေရှုကလည်းအောက်တို့ငုတ်လျက်လက်ညှိုးတော်နှင့်မြေကိုရေးတော်မူတယ်လို့ဒီနေ့ဖော်ပြထားပါတယ်ဘုရားသခင်ကလက်ညှိုးတော်နဲ့ချောက်ပြပေါ်မှာစာရေးခဲ့တာမှတ်မိကြတယ်မဟုတ်လားအဲ့ဒီစာကမောရှိအဖြစ်ပေးထားတယ်ပြည့်ညတ်တော်ဆယ်ပါးထဲမှာပဲဖြစ်တယ်အခုလည်းသခင်ယေရှုကအောက်ကိုငုတ်ပြီးတော့လက်ညှိုးနဲ့စာရင်းနေတယ်ဘုရားသခင်ကိုယ်တော်တိုင်လက်ညှိုးတော်နဲ့မြေပေါ်မှာရင်းနေတာဖြစ်တယ်အသက်သောပြည့်ညတ်တရားဖြစ်ပါတယ်မိတ်ဆွေအပိုင်ငါ98ထဲမှာထိုသူတို့သည်အထက်ထက်မေးလျှောက်ကြသောအခါကိုကိုလှန်တော်မူ၍သင်တို့တွင်အပြစ်ကင်းသောသူသည်ရှေ့ဦးစွာကြောက်ခဲနဲ့ပြစ်စီဟုမိန့်တော်မူပြီးမှတပံအောက်သို့ငုတ်၍မြေ၌ရေးသားတော်မူ၏အပြစ်ကင်းတဲ့သူကခဲနဲ့ပေါက်ပါလို့ပြောပါတယ်အเจ้าကတော့ကျွန်တော်တို့တွေဟာတနည်းမဟုတ်တနည်းနဲ့အပြစ်သားတွေဖြစ်ကြတယ်ဆိုတာကိုပြည့်ညတ်တော်၁၀ပါးကနေပြောနေတာဖြစ်အပိုင်ငယ်ကိုယ်ထဲမှာထိုသူတို့သည်ကြားရလျင်မိမိတို့စိတ်လုံးသည်မိမိတို့အပြစ်ကိုဖော်ပြသဖြင့်အသက်ကြီးသောသူမှအစာ၍အငယ်ဆုံးသောသူတိုင်အောင်တယောက်နောက်တယောက်ဖက်သွားကြ၏ယေရှုသည်တယောက်တည်းကျင့်တော်မူ၍မိမသည်လည်းအလယ်၌ရပ်နေ၏ဘေးမှတယောက်မှမရှိကြတော့ဘူးလားဟုထို့အခါယေရှုသည်ကိုရောကိုလှမ်းပြန်တော်မူ၍ထို့မိမမှတပါအဘယ်သူမျှမမြင်လင်ချင်းမိမသင်ကိုအပြစ်တင်တော်သူတို့သည်အဘယ်မှရှိကြသနည်းသင်အမှုကိုအဘယ်သူမျှမစင်သလောဟုမေးတော်မူ၏သူမိမကလည်းအဘယ်သူမျှမစီရင်မှသခင်ဟုလျှောက်၏။ငါသည်လည်းသင်အမှုကိုမစီရင်သွားလော။နောက်တစ်ဖန်ဒူးစရိုက်ကိုမပြုတ်နဲ့မိန့်တော်မူပါလေ။သခင်ယေရှုကမြေပေါ်မှာဘာရေးခဲ့တာလဲ။သူ့ရဲ့လက်ညိုးတော်ကပြည့်ညတ်တော်၁၀ပါးကိုပုံဆောင်တာပဲဖြစ်ပါ။နှစ်ခါရေးခဲ့ပါလေ။ဓမ္မသစ်ထဲမှာအသစ်တော်ပရိယေတိရဲ့တရားသစ်ကချစ်ချင်းမြတ်တာနဲ့ခွင့်လွှတ်ခြင်းပဲဖြစ်တယ်။ကျွန်တော်တို့ရဲ့သာသနာတွေထဲမှာသူတစ်ပါးကိုစီရင်တဲ့သာသနာအပြစ်ရှာတဲ့သာသနာအဆက်ကွဲစီတဲ့သာသနာမဖြစ်ဖို့အတွက်ယနေ့ကျွန်တော်အထူးဆုတောင်းပါတယ်။ကျွန်တော်တို့အားလုံးကအတူတူပဲဖြစ်ပါ။တယောက်ကိုတယောက်တွေ့တာ၊ကြွယ်ကာလှုပ်ဆောင်ရအောင်။ပြန်လည်သိမြတ်ချက်မှုကိုသခင်ယေရှုတွင်တင်ခဲ့တဲ့အတိုင်းပဲစိတ်အားထက်သန်စွာနဲ့ပဲသာသနာမှာဆောင်ရွက်ကြရအောင်သခင်ယေရှုကတော့ကျွန်တော်တို့ရဲ့အပြစ်တွေကိုခွင့်လွှတ်ပေးခဲ့တယ်ကျွန်တော်လွန်ကျူးခဲ့သမျှအတွက်ကာယပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာနှစ်ခုစလုံးမှာဖောက်ပြန်ခဲ့တဲ့အရာတွေအပြစ်တွေကိုခွင့်လွှတ်ပေးခဲ့တယ်ဒီချစ်ခြင်းမေတ္တာကနေနောက်ထပ်အပြစ်ကိုမကျူးလွန်ဖို့အတွက်ကျွန်တော်တို့ရဲ့အားအင်တွေပေးခဲ့တယ်ချစ်တော်ကြီးကမွန်တော်မှာတို့ခရစ်တော်ရဲ့ကိုဖြစ်တဲ့ယေရုရှလင်မြို့တစ်ကိုတည်ဆောက်ဖို့အစင်သက်ဖြစ်ကြပြီလားကျမ်းစာအရတော့လူယောက်ျားနဲ့မိန်းမနှစ်ယောက်တို့ဟာတယောက်ဖြစ်ကြတယ်လို့ပေါ်ပြထားတယ်သခင်ယေရှုကကျွန်တော်တို့ဟာတလုံးတော့ရဲဖြစ်ဖို့လိုအပ်တယ်တို့ကျွန်တော်တို့ယုံကြည်ခြင်းတွေကလည်းကိုယ့်ကိုယ်ကိုတန်ရှင်းစေခြင်းကအိမ်တော်ကိုတန်ရှင်းစေခြင်းက၎င်းခရစ်တော်ဤကိုခန္ဓာဒီဟုသောနော်ဖျားခင်နဲ့ဆက်နွယ်ထားတဲ့အရာကိုပေါ်ပြနေတာဖြစ်တယ်ဒီစီရင်ခြင်းအမှုကိုမပြုဘဲနဲ့ဖောက်ပြန်တဲ့အမျိုးသမီးအပေါ်မှာသခင်ယေရှု
ြုခဲ့တဲ့ချစ်ချင်းမေတ္တာနဲ့မျှဝေကြရအောင်ဒီလိုစည်းရုံးခြင်းနဲ့ခွန်အားတွေနဲ့နောက်ထပ်အဖြစ်တွေကိုမလုပ်ဖို့အားပေးကြရပါဘူးလုံးပိတ္တစာမဘွားကနေယုံထွက်ကြရအောင်နောက်ဆုံးသောနေ့မှာသခင်ယေရှုရဲ့သူတို့သမီးအသစ်ဖြစ်တဲ့ယေရုရှလင်မြို့သစ်မှာတည်လာမှာဖြစ်တယ်တစ်ဖက်မှာလည်းပိတ္တစာတို့ရဲ့အမိကြီးဖြစ်တဲ့ဘာဘူးလုံးကလည်းပေါ်ထွက်လာမှာယေရုရှလင်မြို့သစ်စီကိုပဲတွားကြရအောင်အာမင်နောက်ဆုံးကျမ်းပိုက်အနေနဲ့ဗျာဒိတ်ခန်းကြီး18ငယ်4ဖြစ်ပါတယ်ဘုရားအတန်ကိုကြားပြီးတဲ့အခါမှာကြားရတဲ့အတန်ကိုဝေမျှကြဖို့ဖြစ်တယ်တော့ကျမ်းပိုက်ကိုအတူတူဖတ်ကြည့်အောင်အခြားသောကောင်းငင်အတန်ကငါဤလူမျိုးတို့သူဤအပြစ်တို့ကိုဆက်ဆံခြင်းက၎င်းသူဤဘေးများကိုခံခြင်းက၎င်းကင်းလွတ်အပ်သောငါသူဤအထက်ကထွက်ကြလောကိုကိုကိုယေရုရှလင်မြို့သစ်ဖြစ်နေပြည်စင်ကြရအောင်သခင်ယေရှုချစ်ရတဲ့သူတို့သမီးဖြစ်ကြပါစို့ဒီနေ့သင်ခန်းစာကိုတက်ရောက်ကြတဲ့အတွက်အားလုံးကိုယေရှုတင်နေဆုတောင်းကြပါစို့အဖဖျားခင်တမုရှိလာတဲ့ဒီနှုတ်ကပတ်တော်ကိုဝေမျှခွင့်ရတဲ့အတွက်ဂျေစုအထူးတင်ပါတယ်အချို့အကြောင်းအရာတွေကနားလည်ဖို့အင်တန်မှခဲရင်တဲ့အရာတွေဖြစ်ပါတယ်အကြောင်းကတော့အိမ်ောင်ရေးဖောက်ပြန်ခြင်းဆိုတာအမားမခံတဲ့သင်္ကန်းစာဖြစ်ပါတယ်ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်အနေနဲ့ဖွင့်ပြခြင်းအဖြစ်ကျွန်တော်တို့တွေဟာမတန်ရှင်းတဲ့သူတွေထဲမှာဖျားရဲ့မျက်မှောက်တော်မှာစင်ကြယ်တဲ့သူတွေဖြစ်လာတယ်ဆိုတာကိုမြင်တွေ့ရတယ်စစ်မှန်တဲ့နောင်တရရှိဖို့အတွက်မာဇာရုံပါကျွန်တော်ရဲ့လက်တွေကိုစီယုံခြင်းဖြစ်စေတယ်ဒီနေ့ကျွန်တော်ရဲ့အသင်းတော်တွေဟာသူတို့သမီးကညာကဲ့သို့ပဲကိုရောရဲ့ရှိတော်မှာယက်တီကြမှာဖြစ်ပါတယ်ကိုရောနဲ့ကိုတန်ရှင်းစင်ကြကြလို့မဟုတ်ပါဘူးကိုရောကိုတိုင်းတန်ရှင်းမှုမြတ်တဲ့သခင်ယေရှုကိုကျွန်တော်တို့အပေါ်မှာယူတင်ဝတ်ဆောင်စေခြင်းအဖြစ်ဖြစ်တယ်ဒီဝိညာဉ်ဝိလုံကိုယုံကြည်ခြင်းအဖြစ်ဝတ်ဆင်ကြရအောင်အချင်းချင်းလဲဝတ်ဆင်ပေးကြရအောင်ဒီလိုအဖြစ်ကျွန်တော်ရဲ့အပြစ်အနာစာတွေကိုဖုံးကွယ်ဖို့ဖြစ်ပါတယ်ကျွန်တော်တို့ကိုဖြစ်ပွားစေတဲ့ကျွန်တော်တို့ရဲ့ခင်မွန်းကြီးဖြစ်တဲ့သခင်ယေရှုရဲ့အံ့ဩဖွယ်ရာချစ်ခြင်းမေတ္တာတွေကိုအတူတကွအားရပါရချီးမွမ်းကြရအောင်။လက်မနစ်တွေမှာလည်းကျွန်တော်တို့ဟာယေရုရှလင်မြို့သစ်ကိုတည်ဆောက်တဲ့သူတွေဖြစ်ပြီးတော့တက်တက်ကြွကြနဲ့ကျွေးကြကြပါစို့။ဖဖျားသခင်ကျွန်တော်တို့ကိုစင်ကြယ်သေးတဲ့အသက်တာနဲ့တတ်ရှင်စေပါ။အသက်တာထဲမှာနှုတ်ကပတ်တော်ကိုတတ်ရှင်စေပါ။ဒီလိုအားဖြင့်လူတွေကိုဘာဘုလိုမျိုးတွေကနေခေါ်ထုတ်ပြီးတော့ယေရုရှလင်မြို့သစ်တည်ဆောက်တဲ့နေရာမှာသူတို့ကိုလည်းပါဝင်စီဖို့အတွက်ဘုရားသခင်နိုင်ငံတော်မှာလည်းအတူတူကကျေပြန့်စီတော်မူပါဒါဟာညီသက်ချင်းကိုဖော်ဆောင်ပေးမဲ့ကျွန်တော်တို့ရဲ့အသင်းတော်ရဲ့သာသနာရှလုံအသင်းတော်ရဲ့သာသနာဖြစ်ပါတယ်ဘုရားသခင်အလိုတော်ကိုပြည့်စုံစေခြင်းကဖြစ်ကြပါစေအထူးပဲကျေးဇူးတင်ပါတယ်ကိုရိုရဲ့နှုတ်ကပတ်တော်အတိုင်းသက်ရှင်နိုင်ဖို့အတွက်ယုံကန်နေရတဲ့တန်ရှင်းသူများတွေအပေါ်မှာနှုတ်ကပတ်တော်တန်ဖိုးတကူတွလောင်းပေးဖို့ဆုတောင်းပါတယ်ဖဖျားသခင်သခင်ရွှေနာမ၌ယူသည်ခြင်းနဲ့ဆုတောင်းဆက်ကနံပါတ်ဤအာမင်ဖျားရှင်နာမတော်ရဲ့ဘုန်းကြီးပါစေအာမင်